ကျွန်တော်တို့တခုခုဖြစ်လို့ဆေးရုံဆေးခန်းတွေတွားပြရင်ဆရာဝန်တွေဘက်ကပြန်မေးလေးရှိတဲ့အရာရှိပါတယ်။ဒီလိုယောဂပုံစံမျိုးတင့်ရဲ့မိသားစုဝင်တယောက်ယောက်မှာဖြစ်ခဲ့ဘူးလားလို့အမြဲတမ်းပြန်မေးလေးရှိပါတယ်။ဘာကြောင့်လဲဆိုရင်မျိုးရိုးမှာမျိုးရိုးလိုက်တဲ့ယောဂဆိုတာရှိပါတယ်။တမချန်းစာထဲမှာလည်းအဲ့ဒါကိုမျိုးဆက်ချိန်စာလို့ဖော်ပြထားတယ်။ဒါကြောင့်မလို့ဒီကနေ့မှာတော့မျိုးဆက်ချိန်စာနဲ့ပတ်သက်ပြီးတော့မျိုးရိုးလိုက်တဲ့ယောဂတွေနဲ့ပတ်သက်ပြီးတော့ဒီနေ့မှာဝင်ခတ်သွားမှာဖြစ်တယ်။အစုံပိုင်းမှာအဲ့ဒီမျိုးရိုးလိုက်တဲ့ပြဿနာကနေဘယ်လိုမျိုးအပီးတိုင်ကျွတ်လွတ်နိုင်မလဲဆိုတဲ့အကျွတ်တရားကိုလည်းဝင်ခတ်သွားမှာဖြစ်တဲ့အတွက်အစုံထိနားထောင်ဖို့ဖိတ်ခေါ်လိုပါတယ်။ပထမဆုံးအနေနဲ့ထွက်မြောက်ရခြင်းအခန်းကြီး20အပိုင်ငယ်5ကိုအတူတကွဆင်ခြင်ဆဲခြင်းပါလေ။ဒီမှာဗာပြောထားလဲဆိုတော့အဲ့ဒီမျိုးဆက်ချိန်စာဟာတဲ့လဲဆက်မြောက်တိုင်အောင်ခံရတယ်လို့ပြောပါတယ်တတိယဆက်စတုထဆတ္တိတိုင်အောင်တဲ့အဘရုရဲ့အပြစ်ကိုသာသမီမှာစိုက်ရတယ်လို့ပြောပါတယ်ဒါကြောင့်မလို့ယူဒစကပုံမှာဒီလိုရှိတယ်အဘစားလိုက်တဲ့တန်ဖျာတီးဟာသာသမီမြင်းမြစ်မှာသွားချိန်တယ်လို့သူတို့ပြောကြပါတယ်မှန်ပါတယ်မိဘစီရနေတခုခုမျိုးရိုးထဲမှာကိုယ့်ရဲ့မိသားစုမျိုးရိုးထဲမှာအပြစ်တစ်ခုခုလုပ်လို့ယောဂဖြစ်သွားတယ်ဆိုရင်အဲ့ဒီယောဂဟာစတုထသတ္တိမျိုးဆက်လေးဆက်ထိတိုင်အောင်အဲ့ဒီယောဂဟာကူးဆက်တတ်တယ်ဆိုတာကိုဖော်ပြနေတာဖြစ်ပါတယ်မှန်ပါတယ်ဒါဝိရဲ့အတ္တတာမှာလေသူလုပ်ခဲ့တဲ့အပြစ်ကြောင့်သူ့ရဲ့သားသမီးတွေမှာအဲ့ဒီဖြစ်ရမျိုးအဲ့ဒီအမင်္ဂလာမျိုးလိုက်ခဲ့ပါတယ်ဒါဝိဟာဘေတရှေဘနဲ့မှားယွင်းတဲ့အခါမှာသူ့ရဲ့သားသမီးတွေမှာတကယ်ကိုဒီအပိုင်းတွေမှာပြဿနာဖြစ်ခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့နိုင်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့နားလေရမယ့်အရာကကျွန်တော်တို့မှာမျိုးဆက်ချိန်စာရှိနေတယ်။ဒါမဲ့အဲ့ဒါနဲ့လမ်းဆုံးမသွားပါဘူး။ပြည့်ညက်တရားနဲ့ကျွန်တော်တို့လမ်းဆုံးမသွားပါဘူး။ပြည့်ညက်တရားမှာတော့ချိန်ချင်းအမင်္ဂလာရှိပါတယ်မှန်ပါတယ်။အဲ့ဒီပြည့်ညက်တရားရဲ့ချိန်ချင်းကိုကျွန်တော်တို့တရားဟောရာကျမ်းအခန်းကြီး21 23မှာတွေ့နိုင်ပါတယ်။အတေကောင်ကိုယ်တဲ့တစ်တိုင်၌တညလုံးမထားရတဲ့ထိုနေ့ချင်းတွင်မြင်၌ဆက်ဆက်မြှုပ်ရမည်တစ်တိုင်၌ဆွဲထားခြင်းကိုခံရတော်သူသည်ချိန်ချင်းကိုခံရတော်သူဖြစ်၏လို့ပြောထားပါတယ်ဆိုတော့တစ်တိုင်မှာဆွဲထားရမယ်တဲ့အဲ့ဒီချိန်ချင်းကိုခံတော်သူဖြစ်တယ်တစ်တိုင်ပေါ်မှာဆွဲထားခြင်းခံရတဲ့သူကတဲ့ချိန်ချင်းကိုခံရတော်သူဖြစ်တယ်လို့နှုတ်ကပတ်တော်ကဖော်ပြထားပါတယ်ဒါပေမဲ့တည်င်းကောင်းတစ်ခုရှိပါတယ်အဲ့ဒီတည်င်းကောင်းကတော့ဂလာတိအခန်းကြီး3အပိုက်ငယ်23ရောက်လာတဲ့အခါမှာတည်င်းကောင်းတစ်ခုရှိပါတယ်အဲ့ဒါပါလေဆိုရင်တစ်တိုင်၌ဆွဲထားခြင်းကို73အစနိဖတ်ခြင်းနဲ့ထို့ကြောင့်ဘုရားသခင်ရှေ့တော်၌ပြည့်ညက်တရားအားဖြင့်အဘေသူမြဖြောင့်မတ်ရသူမရောက်နိုင်ဟုထင်ရှားလျက်ရှိတစ်တိုင်၌ဆွဲထားခြင်းကိုခံရတော်သူတိုင်းချိန်ချင်းကိုခံရတော်သူဖြစ်သည်ဟုကျမ်းစာလာသည်နှင့်အညီခရစ်တော်သည်ငါတို့အတွက်ကြောင့်ချိန်ချင်းကိုခံရတော်သူဖြစ်၍ငါတို့ကိုပြည့်ညက်တရား၏ချိန်ချင်းမှရွေးနှုတ်တော်မူပြီယေရှုခရစ်တော်ဟာလက်ဝါးကားတိုင်းဆိုတဲ့တစ်တိုင်ပေါ်မှာချိတ်ဆွဲထားခြင်းခံရပါတယ်အဝဘလာနဲ့အဆက်တကွဲအဲ့ဒီတစ်တိုင်ပေါ်မှာချိတ်ထားချင်းခံရတယ်။အဲ့ဒါဘာကြောင့်လဲဆိုရင်သူ့အဖြစ်ကြောင့်မဟုတ်ပါဘူးတဲ့။အဲ့ဒါဟာကျွန်တော်တို့ရဲ့ချိန်ချင်းအလုံးကိုစားသူဟာတစ်တိုင်ပေါ်မှာချိန်ချင်းကိုခံပေးတာဖြစ်တယ်။ဒါကြောင့်မလို့သခင်ယေရှုခရစ်တော်လက်ဝါးကားတိုင်ပေါ်မှာခံခဲ့ရတဲ့အရာဟာကျွန်တော်တို့မျိုးယူကနေပါလာတဲ့ချိန်ချင်းအမင်္ဂလာအလုံးစုံထဲကနေကျွန်တော်တို့ကင်းလွတ်စေခဲ့တယ်။ဟာလေလုယာ။ထိုဖျားရှင်ဒီအမတန်ကောင်းမြတ်တဲ့ဖျားဖြစ်တယ်။အသွေးသွန်းလောင်းခြင်းမရှိလျှင်အပြစ်လွတ်ခြင်းမရှိနိုင်သူသည့်အတိုင်းယေရှုခရစ်တော်ဟာအသွေးများစွာသွန်းလောင်းပါれ။သွန်းလောင်းတဲ့အရာမှာတခြားနေရာမှာအသွေးမသွန်းလောင်းဘဲနဲ့အဲ့ဒီတစ်တိုင်တီးဟုသောကားတိုင်ပေါ်မှာချိတ်ဆွဲခြင်းခံခဲ့ရတယ်။ဘာကြောင့်လဲ။တင်းနဲ့ကျွန်ုပ်ကိုအမင်္ဂလာထဲကနေချိန်ချင်းထဲကနေကင်းလွတ်စေဖို့သူ့ကိုယ်တိုင်အဲ့ဒီတစ်တိုင်ပေါ်မှာချိတ်ဆွဲခြင်းခံရတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဟာသခင်ယေရှုခရစ်တော်အဖြစ်သားချိန်ချင်းကနေလွတ်မြောက်တော်သူတွေဖြစ်တယ်။လွတ်မြောက်မှာမဟုတ်ဘူးလွတ်မြောက်ပြီးပြီဖြစ်တယ်ဟာလေလုယာဘယ်သူကြောင့်လဲဆိုရင်ကျွန်တော်ကြောင့်မဟုတ်ပါဘူးကျွန်တော်ဆုတောင်းပေးလို့ချိန်ချင်းနေလွတ်မြောက်မှာမဟုတ်ဘူးဘယ်သူအားဖြင့်ပဲလွတ်မြောက်တာလဲဆိုရင်ယေရှုကြောင့်ဖြစ်တယ်ဒါကြောင့်ဆရာတွေလုတ်ပေးလို့မရဘယ်တရားဟောဆရာမှချိန်ချင်းအမင်္ဂလာဖျက်တော့ပေးလို့မရသခင်ယေရှုခရစ်တော်ကိုယ်တိုင်လက်ဝါးကားတိုင်ပေါ်မှာခံခဲ့ပေးတဲ့အရာကကျွန်တော်တို့မျိုးရွက်နေပါလာတဲ့ချိန်ချင်းအလုံးဖျက်တော့ပေးတာဖြစ်တယ်ဟာလေလုယာဒါဟာကြီးစွာသောခြေဆုတော်ဖြစ်တယ်။သခင်ယေရှုကျွန်တော်တို့ပေါ်မှာလုပ်ခဲ့တဲ့အရာတွေအကုန်လုံးရေတွက်ကြည့်မယ်ဆိုရင်ရေတွက်လို့မကုန်နိုင်ဘူး။သူ့ရဲ့ခြေဆုတော်အင်မတန်ကြီးမားတာဖြစ်တယ်။ကျွန်တော်တို့ကိုလွတ်မြောက်စေတာဟာသခင်ယေရှုဖြစ်တယ်။
ဒါကြောင့်မလို့ဒီနေ့မှာနှုတ်ကပတ်တော်သင်ကြားခဲ့ရပြီ။မူတာနဲ့ကင်းစင်သောနှုတ်ကပတ်တော်ဖြစ်တယ်။ဂလာတိ 3:23 တိတိုင်မှာချိတ်ဆွဲခြင်းခံရတော်သူဟာချိန်ချင်းကိုခံရတော်သူဖြစ်သည်လို့ကျမ်းစာလာတည်နေအငီယေရှုခရစ်တော်ဟာငါရဲ့ချိန်ချင်းအမင်္ဂလာမျိုးယွန်းဤပါလာတဲ့ချိန်ချင်းအမင်္ဂလာအားလုံးသူယူဆောင်သွားပြီဆိုတာဒီနေ့မှာသင်ယုံကြည်တယ်ဆိုရင်သင်ဒီနေ့နှုတ်ကပတ်တော်ကြားတဲ့အရာဟာယုံကြည်ခြင်းနဲ့ယောနှောတယ်ဆိုရင်ဒီနေ့မှာသင်တို့အချိုးပေးမယ်နှုတ်ကပတ်တော်ဖြစ်တယ်ဟာလေလုယာသင်ဘက်ကနေအဲ့ဒီနှုတ်ကပတ်တော်သင်တုံ့ပြန်ပြီးတော့ကိုရောယေဂျေစုတင်တယ်ကိုရောအားဖြင့်ကျွန်တော်ဟာလွတ်မြောက်တော်သူဖြစ်တယ်လို့ဒီနေ့မှာသင်ဝန်ခံတယ်ဆိုရင်သင်ဟာမြူယူချိန်စားနေမဆိုင်တော့ဘူးသင်မြူယူမှာဘလို့ယောဂပဲဖြစ်ပါစေသင်မှာအဲ့ဒီယောဂမဖြစ်နိုင်တော့သင်မျိုးဆက်မှာသင်မျိုးယိုးမှာဘလောက်ပဲအိမ်ထောင်ကွဲပါစေတင့်လက်ထက်မှာအိမ်ထောင်မကွဲတော့ဘူးအဲ့ဒီမျိုးယိုးကနေပါလာတဲ့အမင်္ဂလာဟာတင်နဲ့မဆိုင်တော့ဘူးဘသူကြောင့်လဲယေရှုကြောင့်ယေရှုကြောင့်ဖြစ်တယ်ယေရှုခရစ်တော်ဟာကားတိုင်းပေါ်မှာငါ့အတွက်အမင်္ဂလာချိန်ချင်းတွေအားလုံးယူဆောင်သွားပြီဆိုတော့ဒီနေ့မှသင်ယုံကြည်လက်ခံလိုက်ပါယေရှုအားဖြင့်ပဲသင်ဟာလွတ်မြောက်တော်သူဖြစ်တယ်ဒါကြောင့်ကျွန်တော်တို့သခြင်းတွေဆိုတယ်မလားငါလွတ်မြောက်တော်သူပဲယေရှုကြောင့်သာငါဟာသခင်ရဲ့ချစ်တွေနဲ့အသက်ရှင်သူငါဘယ်တော့မှမကြောက်တော့ဘူးသခင်အမြဲရှိတယ်အလုံးချုံဆုံးသခင်လက်တော်ထဲရှိနေတယ်ကျွန်တော်တို့အမြဲတမ်းဝန်ခံတယ်သခြင်းတတ်တပ်ပဲမဖြစ်စေနဲ့သင်သည်ယေရှုအားဖြင့်လွတ်မြောက်တော်သူဖြစ်တယ်အပြစ်ငရဲထဲနေပဲလွတ်မြောက်တာမဟုတ်ဘူးနောက်တမလို့မှာအပင်ငရဲနေတင့်ကိုယေရှုလွတ်မြောက်စေခဲ့တဲ့အသွေးတော်အဖြစ်အဲ့ဒါတင်ပဲလားမဟုတ်ပါဘူးဒီဘဝမှာလည်းမျိုးယိုးချိန်စားတဲ့ရနေတခင်ယေရှုအဖြစ်ငါတည်လွတ်မြောက်တော်သူဖြစ်တယ်အဲ့ဒီလွတ်မြောက်ခြင်းကိုပြင်ဆင်ပေးတာဟာယေရှုခရစ်တော်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ယုံကြည်ခြင်းနဲ့ဝန်ခံဖို့ဖြစ်ပါတယ်